Ke Turia Lilava as Sarabo. Saragajaro. But the Malila Garo made of evil. They got a non of it. Nonaragam Sarila made of it. So, was no abuse I gonna go. I sorry, them and New Year Yadamo, no? Henny Elubim and New Year. Henny Pianula, sorry, Pianula, a body Pianula, Elubim, fresh Pamela. Was not in a Henny with New Year, sorry, New Year, man. Body let them and New Year, fresh pion. Could the COVID and then get yoga drama so in. Oh, we don't pour fresh people. No, Luala. Kanagana, sit a jazia, the any a bone jenny, Pirogun and Nizon Luri, don't want to cut it. Sorry, Pianuja me, Boari le Pianuja me. Henny are doing not don't be like about Tata maneuver on the head. Who's no getting out of the way, Jorima, Lu. Him, Pony John, him bonga. No, yeah. Just in that, say I want to Lanyon jet to Jamai, the Pinasini, don't the jet, hope you jet in as a no one can you, Charlie, him or Salu County. No, or little Labian, the little Labian. I know him on all. Giant don't be like what I mean, born and sunny or Tata New York. Good, sorry, yeah, numerable. Good, the Tudia Lilabama. But my Lilabaga, so that Pure and bus participatory. She did on that nation to ten hour. No, the bus participatory at the war. The Kagu Kamaya, madam. Palazzo advanced level with Omeka, the participatory who Tibu Yijirao, Yamaza, Yamaza, Simeon, I don't know the participatory, first participatory, don't you be Yijaroma, Kanganana, what are do lady, Dungeran, Amularan, Leran, Tadama, Yere, Yamaza, the PV and Mimin Ladlowe. Now, no, I can't damn machine. The union mode, the Ganza mode, sorry, Yere Kajaro. Legum Yareka. So Yabazo Uzens and Yania Pure. Uzeno Yamaza Yirekama, Yamaza Legum Yivare. I go me, that Ubro Mido. Legum Yira. I was Yirekama, Mazaro Baduri, Namale, no Kayaji, so do me Uzima Mishu. Uzena Tiaza Yira Moto, Nubina Pandireka, Kabia Yireka. Nalelu Nale Dolime, Namalelua, Tabitatawe. Nubina Pandira Pukuri, Kabia Yire Pukuri. Todo a dance are Elomo, Nale Ongo Yere, Nale Ongo Pure. Pero Bali Male, the Mess of Yaga. Tolebe, Nyano, Shidalo, Quinto Biro Hora. Tajamu Diaria, Dan the Nether and Nuri Shire. Being Mess of Yaga. Grammar Bari Leve to Jokan Biro Hotor and Nuri Shire. Hello, a Manapian Dajani Dambo, then Pitica 2 denans will shire. Alaga Matele Yare. The Gomezano. Do the Dudia Lila, Tete Buguri, you have been Pitica Muyene, Misa Bibu, Paroso Leas or Nemare, or no, I wrote 10 Buku Tepo. I ma Palazzo, Pitica Muyene, Wachari, Teame, Tenekama, Mesopia, Muyen Zagarori, Tenekama, Gramaria di Lubiotare, Mesopia di Lucore, Piro Pitica Madante Buguri di Lu, Madantare. I ma case di Tujama Durome, Sujabazo, Winnie Pitigagu, Patakama, Tina Kopana, Tamina, Goa Mataraga, Ina Lu Patai, Instrumental Titala, Ujaro Badabiana, Tina, Tamayina, Tuakanailu, Badabana, Belupi Balipo. I don't know, the Mesopia Dolagon, Mesopia, the Tawaga Giri Dolagon, Druga, Pitigagu, Hojarekama. Through a Yano Dime Hotor, Arajon, the Mularam Pire Bukuri, Subalime, Kisidra Jetekama,
Zina wasna yudan he so the lonely part. Zina wasna yudan he. No? Sorry. Titoli to lime. Zina sura Misofia was another Zaga. Yuda sura, lay out pate, then leore. Tadare pite, according to Pura. No, according to Buddha speech, no, Buddha discourse. Buddha is Zagaro ne Gramasiaga layare. Grammarianga. Mesopia would do Mare Ludop Bua. Mesopia, Hoy, Ari Hora, Dinia Maro. No, Kescaro dilucide, Dodo, Debia dilucide subiro, Shimpia. Yojanaga, Mesopia, Gramasia, and Nogu, like Mamu. Gramasia, Mesopia, and Nogu, layare. I know the native speaker look or it, Patazaga. Was a Mimari level dilemma. Taranija movene pure, below a change in knowledge. Allow me grandma money below Dom Bione. And Rosima, the Lubedone, Lubiola. Go Mima, a CG. Yamazaga, Mugri Biola. Grandma saw them about it. Kadaga Beniama, Niame, Kanga Beniama, Niame, Satabe Arariga, Nanganari, Yamamoda Buguri, Pinekama, Mayama. Uzeno Alomo, Uzia. Kada sabion biome, Kanga sabion biome, not on clear sabion biome. Parasro, Georgian Dore Senor. I look at the Mesopia, Stanley, the Kushima, a Baya de Usan and Stanley Pepija, no? She's a pupil. The Dudia Lilabaga was in Josiam Loro tomorrow. Lilaba, Takulo, Kanana, Ari Logra, Jomito, okay? Hello, Manapia Dojaniga, Mesopia, Pitica Muyenu, Pachame, Arima, Kutire grammar limine, Kutire vocabulary limine, Pachama. Patagama, the two Tidipame, Zagalon Tidipame, Waja Pueton Tidipame, Dariaro, the Phoebe, Quay, the Pali, Tutau, Cheche Dohama. Tegelu Keke, Che, Meshiuso, Meteleare, Temeso, a council Mamelu, Pachamare, I do it now. Roseanne, Matemania, Lugo, and the Jame Buguri, I don't know, the chain layare, Matachin Yavare. Hello. Conapure, Piticadu, Lila Recama. The Sauma, Yitare, Wacharia, limit pit, Wachari, limited sentence day. Advanced Wachari, Modevu. Gramasia Ganibiro, Hori Grama, then the Buguri, Nale, Wacharine, Yenira. Hello. She said below to a Pitica Muyenu. If you be Wachari, Tetabiro to Tendome. Tendore Kama, Yijiraga, past participatory Yijire. Manegaroma going lady to Tobia. Amudmidi lie, the Lubo Wachali Yeled. Was no the Grandma Yireka, say you down Lansora, Udumana B, Doro, Yamananga Matajadia, some way ma, Nebondiama, Ubabe on it, take out to the papa, Mengozaro in the two. To Inojadore. Inojadore Gajaro, Udumana B and Bio, Udon in the paper. Tidoregama, do a grandma Saudema, Dima, a muridoma by Balade. Grandma Saudema, Mira, Waja Puerecama, do Mudmina Mecranapare. The Waja Janet, the Uma Bioro, Madini, La Party. No, Madini, Sado, the Madini, Jounded the Madini, as they were to the Madini. I don't know, Wajarima, the Locomole, adjective, nice and superlative to.
နော်အဲ့ဒါရေးတဲ့ကမှာမတ်တင်ဒီစာသင်ခန်းထဲတွင်အတော်ဆုံးကျောင်းသူဖြစ်သည်မတ်တင်ဒီအလှဆုံးဖြစ်သည်စသဖြင့်ဝကြအဲ့လိုပေါ့ရေးတဲ့ကကျတော့အဲ့ဒီမှာမန်းလေးကကွယ်လွန်သွားရှာပြီးဖြစ်တဲ့ကြပြဆရာပိုင်စိုးဝေကသူ့ရဲ့ဝတ္ထုတစ်ပုဒ်မှာဖုန်းတော်ကြီးတစ်ပါးရေးသားပြုစုသောအင်္ဂလိပ်တရားကျမ်းစာအုပ်ထဲတွင်မတ်တင်ကြီးသည်အလှဆုံးဖြစ်ပါသည်သူကအဲ့တော့ဘာလို့ဥသမနဘီဆိုတဲ့နာမည်နဲ့ပဲစာအုပ်ကရှိနေတာကိုသို့တော့သူကဥတောင်းလွင်ဖြစ်သွားပြီသို့တော့ဝက်ကြတွေကမတ်တင်ကြီးကရှိနေတာဆိုတော့အဲ့မှာဖုန်းတော်ကြီးတစ်ပါးရေးသားသောအင်္ဂလိပ်ဂရမာစာအုပ်ထဲ၌မတ်တင်ကြီးသည်အလှဆုံးဖြစ်သည်အဲ့တော့ဒါအခုကလေးတွေကိုအလွယ်ပြောလိုက်တာပေါ့အမျိုးသမီးသည်လှသည်အမျိုးသမီးသည်ပန်းကူသည်စသဖြင့်အဲ့လိုဝက်ကြတွေအတူလေးတွေဒါ limited ဖြစ်တယ်အလှပတော့အမျိုးသမီးသည်ပန်းကူသည်အဲ့လိုဝက်ကြတွေရေးရတယ်နော်အဲ့ဒါ past participle တွေနဲ့ဦးဇင်းတို့ကရေးကြတော့မှာလို့ပြောတာနော်ပန်းကူသောမိမလှလေးသည်အဲ့မှာဆွမ်းငံကြွလာသောနော်တန်ဃာတော်များကိုဆွမ်းလောင်းသည်စသဖြင့်အဲ့လိုဝက်ကြတွေတဖြည်းဖြည်းနဲ့ရှေ့ပြီးတော့ရေးသွားမှာအဲ့မှာ past participle တွေရဲ့အသုံးဟာအရေးကြီးလာတယ်လို့ပြောတာအဲ့ဒါကြောင့်မို့ past participle တွေကနော်ရှေ့ရောက်လိုက်နောက်ရောက်လိုက်ဖြစ်ဖြစ်မယ်နော်ဝက်ကြအလဲထဲမှာရှိရင်လည်းရှိနေမယ်သူ adjective သဘောတွေပြီးတော့သူကိုယ်တိုင်က subject သဘောတွေ object သဘောတွေဖြစ်နေတာတွေ့ရလိမ့်မယ်နော်ကရိယာကနေပြီးတော့ noun ပို့ဖြစ်သွားတယ်နော်အဲ့တော့အဲ့ဒါတွေကိုသင်ကြရမှာပေါ့သင်တဲ့အခါကျတော့စာနှွေးဖို့ဆိုတော့အရှင်ထေရဝန်သားလည်းနှွေးတယ်ဦးစင်းလည်းထပ်နှွေးရမှာပဲမတတ်နိုင်ဘူးဘာလို့ဆိုတော့ကိုလည်းပဲစကားပြောတဲ့ကမှာနားလေလားမလဲလားဆိုတာမသိကြတော့အဲ့ဒီမှာဒီဦးဇင်းတို့စာသင်ခန်းဒီမှာဦးဇင်းရဲ့အဲ့တော့စာသင်ခန်းနှစ်ခု classroom နှစ်ခုလွန်ခဲ့တဲ့နှစ်ကဦးဇင်းတို့ classroom ဒီ classroom ကိုသုံးခဲ့ကြတယ်နော်အခုတော့ဒါ first semester မှာပြီးသွားပြီအခုဒုတိယမြောက်စာသင်ခန်းကိုဦးဇင်းတို့ဖွင့်ထားတယ် second semester မှာအဲ့တော့ရှင်ထေရဝန်သားနဲ့ဦးဇင်းနဲ့အခုဒါကတော့ဘုံဘုံတို့ဒီ Zoom စာသင်ခန်းကိုလူတဲ့စင်ကာပူကနေပြီးတော့သူကအားတဲ့အချိန်မှာဝင်ပြီးတော့ Google Classroom ကဒီ invitation မလုပ်ရသေးတဲ့ပုံကိုယ်တွေဝင်ပြီးတော့ဖိတ်ပေးနေတဲ့ကြောင့်သူ့ကိုထည့်ထားတယ်ခဏပေါ့နော်အခုဒီမှာကျောင်းသားအစင်းက60ရှိတယ်တချို့ဖိတ်ထားတယ်မဝင်သေးတာမျိုးတွေရှိတယ်နော်အဲ့ဒါကိုဝင်ပေးထားကြပါ classroom invitation လဲအကုန်လုံးတချို့က email တွေလိပ်စာမှန်မှန်တာတွေရှိတယ်အဲ့ဒါတွေလည်းပဲလိပ်စာမှန်မှန်ပြန်ပြီးတော့ပေးကြဖို့နော်မတော်လောဆယ်တော့ဘာမှဟုတ်ပြီဒီမှာခုတင်တန်းမှာပို့ချတဲ့စာတွေမရှင်းတာမျိုးတွေပြန်ပြီးတော့နော်ကြည့်ဖို့ဆိုရင်ဦးဇင်းတို့ page မှာလည်းပဲ live လွှင့်ထားတယ်ပြီးတော့ဟာဒီမှာ YouTube မှာလည်းပဲဓမ္မကင်္ဂါ Buddhist Pali College ဆိုပြီးတော့ကြည့်လိုက်မယ်ဆိုရင်အခုတင်ထားတဲ့ video file ၄ခုကနော်ဒုတိယလေးလက်ပတ်2ရက်ရှိနေပြီဟောဒီမှာအရှင်ထေရဝန်သားပို့ချတဲ့ day 1 day 2ရှိမယ်ပြီးတော့ပထမလေးလက်ပတ် day 1 day 1နှစ်ခုရှိမယ်ကျန်တဲ့အစ်စ်မတင်ရသေးဘူးအခုဒုတိယလေးလက်ပတ်ကတော့နှစ်ခုစလုံးရှိနေပါပြီနော်အဲ့တော့ရှင်ထေရဝန်သားရဲ့စာနားထောင်ခြင်းနဲ့ဆိုရင်ပြန်ပြီးတော့ဒီမှာဒီဓမ္မကင်္ဂါ Buddhist Pali College YouTube channel မှာဝင်ပြီးတော့ကြည့်လို့ရတယ်နော်အဲ့ဒါလေးတွေမိတ်ဆက်ပေးတာပါအဲ့တော့အဲ့ဒါပြီးတဲ့ခါမှာနော်ဒီမှာ assignment တွေလည်းအများကြီးတားတင်ထားတယ်ဦးစင်းအဲ့ဒီမှာရှင်ထေရဝန်သားသူစစ်နေတယ်ပေါ့နော်ဖတ်နေတယ်လို့ပြောတယ်အများကြီးပဲသူဒီမှာဆရာတော်ကိုယ်တိုင်ပြောထားတယ်စစ်ပါမယ်တဲ့ assignment ဖြေထားတာတွေမြန်လာပါလားတပည့်တွေကိုဆရာကိုယ်တိုင်ကနော်လန့်သွားတာတပည့်တွေကတအားအသွက်လုံးလို့နော်ဒီမှာ
ရှင်ဒီတော့ဝန်သားသူစစ်ပါမယ်တဲ့ assignment တွေဖြေတတ်တာမြန်လာပြီလားဆိုပြီးတော့ဒါဒုတိယနော်အဲ့တော့တပည့်တွေနဲ့ပတ်သက်ပြီးတော့ဆရာဘက်ကတော့မှအဲ့လိုလက်ဖြားခါရပြီဆိုတော့ဒီသင်တန်းကဘာမှပြောစရာမရှိတော့ပါဘူးဟုတ်ပါပြီအဲ့တော့အခုလွန်ခဲ့တဲ့စာတွေနှွေးမယ်ဆိုတော့တခြားမပေါ့ဘူးဒီတွေကမနစ်ကလည်းဦးစင်းပြောပါရယ်ဒီ assignment ဒီတင်တဲ့အကြောင်းသူကျောင်းသားတွေတွေကဦးစင်းဒီနမူနာပြလို့ကောင်းမဲ့ဇာတ်လေးတွေရှာထားတယ်ဆိုတော့ internet ဒီ sorry ဒီကွန်ပျူတာနဲ့စာစီထားတဲ့နော်ကျောင်းသူတယောက်ပေါ့ပဲအဲ့ဒီမှာအဲ့တော့ဒီသင်ငယ်ပြီးတဲ့သင်ခန်းစာတွေအကုန်လုံးဒီမှာ lesson 1ကနေပြီးတော့ lesson 17D ဒီမှာရှိနေတယ်ရှိနေတော့ဒီမှာ present tense present continuous tense အဲ့ဒီမှာအဲ့တော့ universal true present emphatic ဆိုပြီးတော့နော်ဝကြတွေရေးဖို့အတွက်ကရိယာတွေစပ်ပြီးတော့သင်တာပေါ့သင်တဲ့အခါမှာကျွန်တော် lesson 1မှာမိမစီထား TND ဆိုပြီးတော့ဒါသင်ခဲ့ပြီးတော့ဒီမှာ future tense ကြော်လိုက်ပေါ့နော် present tense ရယ် present continuous tense ရယ် present emphatic တို့ universal truth တို့အဲ့ဒါတွေကတခုတည်းအဲ့တော့ future tense ကိုသွားတဲ့ခါကျတော့ဒီမှာစာမီစာမအစစီစာထစတိစန္တိဆိုပြီးတော့ဒီလိုသွားတယ်ပြီးတော့ past tense ပြောတော့အိမ်မှာအိမ်မှ or eta အိမ်သူအောင်ဆိုပြီးတော့ပြောခဲ့တယ်ဒါ past tense ပြီးတော့ past ဒီမှာအဲ့ဒါ past participle တွေဒီမှာသူရောပြီးတော့ပြောထားတယ်ဟုတ်ပြီနောက်တစ်ခုက mood ကိုနော်ပြောကြတဲ့အခါပေါ့နော် mood ကိုပြောတဲ့အခါမှာ imperative mood နဲ့ optative mood ဆိုပြီးတော့နှစ်ခုနော်မိမ hita to and to ဆိုပြီးတော့စေခိုင်းတာတွေတိုက်တွန်းတာတွေဆူတောင်းတာတွေမေတ္တာပို့တာတွေအားလုံးကိုတော့ imperative mood နဲ့ပြောတာပေါ့နောက်တစ်ခုကတော့ optative mood ကဒီအကြံဉာဏ်ပေးတာတွေအမိတ်နော်နုညံ့ညံ့အမိတ်ပေးတာတော့အမိတ်ပေးတာပဲတိုးတော့နုညံ့ညံ့ပေးတာတွေအဲ့ဒါတွေကိုသင်ရတယ်နောက်တစ်ခုဂျရန်တွေနော်ဂျရန်တွေကဝကြထဲမှာအရေးကြီးတယ်နော်တွာဆက်ပြီးတော့ပေးရတယ်ပြီးတော့ infinitive ဆိုပြီးတော့တုံဆက်ပြီးတော့နော်ပေးရတယ်နော်အဲ့တော့ဒီ past tense past participle ဟုတ်ပြီဒီမှာ past tense past participle ပြီးတော့ mood imperative optative နော် gerund တွာဆက်ပေးတယ်နောက်တစ်ခုကဘာလဲ infinitive တုံဆက်ပေးတယ်နော်ပြီးတော့ဗာလဲဒီ adverbs တွေ ida ni တို့ dara တို့ yada တို့စသဖြင့်အဲ့ဒါတွေကျွန်တော်တို့သင်ခဲ့ကြတယ်ပေါ့သင်ခဲ့တဲ့အခါကျတော့ပြောရမယ်ဆိုရင်ဒီမှာဝန်ကိုယ်တိုင်ရေးပြလိုက်ရင်ပို့ပြီးတော့ဟုတ်ပြီအဲ့ဒီမှာ gerund ဆိုပြီးတော့နော်မသွားခင်မှာပထမဆုံးနော် present tense တွေသင်တယ်ပြီးတော့ past tense သင်တယ်ပြီးတော့ future tense သင်တယ်နော် tense နောက်တစ်ခုက mood ဆိုပြီးတော့ tense ကာလနော် present tense past tense future tense နောက်တစ်ခုက mood ဆိုပြီးတော့နောက်တစ်ခုဘာလဲဆိုတော့ imperative နော်
imperative ရဲ့ပြီးတော့ optative ရဲ့ဆိုပြီးတော့နှစ်ခုเนาะသင်ရတယ်ပေါ့ဟော imperative operative เนาะနှစ်ခု mood ရဲ့ tense ရဲ့ဒီ၅ခုသင်ရတယ်သင်ပြီးတဲ့အခါမှာဒီကရိယာတွေကိုပဲเนาะတွာဆိုပြီးတော့ဆက်ပေးတယ်တုံဆိုပြီးတော့ဆက်ပေးတယ်ဝက်ကြတယ်မှာဝက်ကြတွေအများကြီးရေးတော့မယ်เนาะသူဒီတွားဤသူဒီစားဤနှစ်ခုဝက်ကြရှိတဲ့အခါမှာเนาะသူဒီစားဤသူဒီတွားဤဆိုပြီးတော့ဝက်ကြရိုးရိုးလေးတွေအဲ့မှာသူဒီစား၍တွားဤနော်စားပြီးနောက်တွားဤလို့ပြောတဲ့အခါမှာတွားလေးတွေဆက်ပြီးတော့နော်တောထိုသူဒီနော်ဘုံစိတ်တဝါသို့မဟုတ်ဗုဒ္ဓဝါပေါ့စားပြီး၍ကိစ္စတိတွားဤနော်သူဒီစားပြီး၍စားပြီးနောက်တွားဤအဲ့ဒီမှာတုံကြတော့နော်တွားရန်စားရန်ဆိုပြီးတော့အဲ့ဒီမှာဆက်ပြီးတော့ဒါပထမလေးလက်ပတ်လုံးသင်လိုက်တာအဲ့လောက်လေးနဲ့ပြီးတော့မှာပါနော်အဲ့မှာတော့နော်ဗုဒ္ဓဝါကိစ္စတိသူဒီစားပြီးနောက်တွားဤဘာလို့ဖို့လဲဆိုတော့နော်အဲ့ဒီမှာကဲအိယံပေါ့တော့ထိုသူဒီ sorry ဒီမှာနော်ဒီလိုထားတယ်တော့ထိုသူဒီဗုဒ္ဓဝါစားပြီးနောက်တယိတုံအိယံကိစ္စတိတွားဤနော်အဲ့ဒီမှာတုံရဲ့တွားရဲ့အသုံးလေးတွေတည်သွားတယ်ဟုတ်ပြီနော်တော့ဗုဒ္ဓဝါတယိတုံကိစ္စတိ case တွေအမျိုးမျိုးနော်ထပ်ပြီးတော့ဦးဇင်းတို့သင်ကြတယ်ပေါ့သင်တဲ့ကမှာ case တွေခဏလေးကြည့်မယ်ဒါကကရိယာကတော့နော် tense ၃ခုရှိမယ် present tense past tense future tense ပြီးတော့ mood က imperative and optative mood ဆိုပြီးတော့ mood နှစ်ခုတွေ့ရလိမ့်မယ်ပြီးရင်ဒီမှာ case တွေကိုသွားလိုက်မယ်ပေါ့အဲ့ဒီမှာ case တွေကလည်းပဲဒီမှာ nominative case vocative case accusative case ဒီမှာ instrumental case ablative case dative case genitive locative ဆိုပြီးတော့ case တွေဒါတွေသိခဲ့ပြီးသွားပြီဝက်ကြထဲမှာလည်းပဲအများကြီးရေးခဲ့ပြီးသွားပြီအဲ့တော့ပြန်ပြီးတော့စုတဲ့အခါမှာဘုဒ္ဓဗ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 ုဒ္ဓံဗုဒ္ဓေဗုဒ္ဓေနဗုဒ္ဓေဘိဗုဒ္ဓေဟိနော်ဒါက instrumental case မှာ a နလို့ရှိနေတယ် ablative case မှာဗုဒ္ဓဗုဒ္ဓစမာဗုဒ္ဓမှာဗုဒ္ဓတော် plural မှာကျတော့တော့တူတယ်ဗုဒ္ဓေဟိဗုဒ္ဓေဘိလို့ရှိတယ်နောက်တစ်ခုနော်ဗုဒ္ဓနံ sorry ဗုဒ္ဓစာအဲ့မှာ dative case နဲ့ genitive case ကဒီဗုဒ္ဓရာလေးထူးခြားတာလေးမှတ်ပေးပါဗုဒ္ဓရာနော်ဗုဒ္ဓစာဗုဒ္ဓနံဗုဒ္ဓစာဗုဒ္ဓနံ locative case ကနော်ဗုဒ္ဓေဗုဒ္ဓစမိတ်ဗုဒ္ဓမိဗုဒ္ဓေစုနော်ကျန်တာတွေကနော်တရအဆုံးနေမတူတဲ့အတွက်ကြောင့်မို့အဲ့ဒီမှာပုံစံလေးတွေကွဲသွားတာထပ်ပြီးတော့ပြောတယ်မုနိမုနိမုနေယောမုနိမုနိမုနေမုနိမုနေယောမုနိနာမုနိပိမုနိဟိမုနိနာမုနိတမမုနိပိမုနိဟိမုနိနောမုနိတမုနိနံမုနိတမေစသဖြင့်အဲ့ဒါတွေကပြန်ပြီးတော့သိတော့ပြီဆိုလိုတာကအခုလေးလက်ဘတ်တစ်ခုလုံးချုပ်လိုက်မယ်ဆိုရင် tense 3 tenses 2 moods နော်ပြီးတော့8 cases and then gerund and infinitive past participle ဒါပဲအလုံးစုလိုက်ရင်နော်ခေါင်းစဉ်လေးတွေ꿰ပြီးတော့စာလေးတွေဆက်လိုက်ရင်ဘတို့သင်ပြီးသားအနှစ်ချုပ်လိုက်ရင်ဒါပဲလို့သိတော့မယ်အဲ့တော့
အဲ့ဒါတွေကိုပဲပြန်ပြီးတော့သွားကြတာပေါ့တော့ဒီမှာ lesson 9မှာ gerund နေနဲ့အဲ့ဒီမှာ infinitive တွေကိုပြန်ပြီးတော့နော်ဖတ်ပါငွေးပါဒီမှာ gerund အဲ့ဒီမှာတွားတွေဆက်လိုက်တယ်တုံတွေဆက်လိုက်တယ်ပြီးတော့ lesson 15အဲ့ဒါလေးကိုခဏလည်းပြောပါတယ်9နဲ့15နဲ့ကိုနော်အဲ့ဒါလေးကြည်အောင်လုပ်ပါပေါ့နော်အဲ့ဒါမကြည်ရင် gerund နဲ့ infinitive နဲ့ဒီ past participle နဲ့နည်းနည်းလေးနော်မကြည်ညက်ရင်ရှေ့ကိုဖတ်တဲ့အခါမှာအခက်အခဲရှိပါတယ်နော် lesson 15 okay အဲ့တော့ဆက်သွားရင်လည်းလုပ်လိုက်ရင်တော့ဦးဇင်းတို့အဖွဲ့တွေကဒီမှာ lesson 16 dative and genitive cases အဲ့ဒါလည်းပဲပြီးသွားပြီနော်အဲ့ဒီမှာတချို့က lesson 15မှာပဲရပ်သွားတာလားမသိဘူးနော်လွန်ခဲ့တဲ့လေးလဘက်ကမနေ့နဲ့ညနေနဲ့မတူတဲ့အခါကျတော့တချို့က lesson 15မနေ့ပိုင်းမှာဘယ်လောက်ထိရောက်သွားလဲမသိဘူးခဏဒီမှာပြောပြလို့ရမလား15ထိရောက်ပါတယ်ဖေဘယ်လောက်ထိရောက်လဲ15ထိရောက်ပါတယ်ဖေ15နော်15ထိရောက်တယ်နော်15ထိရောက်တယ်ဒီတော့ရှိတယ်ဟုတ်ပြီအဲ့ဒါဆို okay ပြောစရာကြီးအဲ့မှာဝင်သာတင်လိုက်ပြီးတော့နှစ်ပါးအဲ့ဒီမှာမနေ့ကလည်းကလေးတွေပြောအဲ့မှာမကြောက်ကြနဲ့လို့ဒီမှာတပါးမို့တပါးဖြစ်လို့နားထောင်ဟုတ်ပြီအဲ့ဒီမှာဘာလဲဆိုတော့ lesson 15နဲ့ lesson 16အဲ့တော့16ကနေပြီးတော့စကြတာပါပြန်ပြီးတော့เนาะအဲ့ဒီမှာdative case နဲ့ genitive case နော်ခုနကတော့ case ပုံစံတွေပြောပြီးသွားပြီပြီးတော့လည်းပဲအချင်းချင်းလည်းပဲဒီမှာဒီ assignment တွေတင်ထားတာတွေပြန်ပြီးတော့လေ့လာလို့ရတယ်နော်နမူနာယူလို့ရတယ်တချို့ကလည်းအခုတည်းဒီ assignment တင်တာမတင်တဲ့သေးတဲ့ပုံကိုယ်တွေရှိနေသေးတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီတော့ဒီမှာ dative case and genitive cases in dative singular the final r of the noun stem is changed into aya asa as well thus built-in two forms ခဏလေးဦးစင်ရဲ့ဟုတ်ပြီဒီမှာนี่ချက်လို့မရဘူးခဏလေးဟုတ်ပြီနော် in dative singular the final r of the noun stem is changed into aya and asa as well thus built in two forms buddhaya buddhasa to all for the buddha အဲ့တော့ dative နဲ့ genitive dative ကတယောက်ယောက်ကိုနော်ပေးတာကမ်းတာလှူတာပြောရမယ်ဆိုရင်တော့အင်္ဂလိပ်မှာဆိုရင်တော့ indirect object နော် direct object ဆိုပြီးတော့နှစ်ခုရှိတယ်အဲ့တော့ direct object ကဆိုကြပါစို့တန်ဃာတော်တန်ခတ်တဒေမဆိုပြီးတော့ဒီဝကြရေးတဲ့အခါမှာတန်ခတ်တတန်ဃာတော်အရှင်မြတ်ပေါင်းအားဒေမလှူဒန်းကြပါကုန်၏ဆိုပြီးတော့နှုတ်ထက်မှာယဉ်နေကြပြီအဲ့တော့အဲ့ဒီတန်ခတ်တဆိုတဲ့စံဃတ်ဆဆိုတဲ့နော်အလူကံပုဂ္ဂိုလ်ကိုရည်ညွှန်းတယ်ပေါ့အဲ့ဒါ indirect object ဘာလို့လူမလဲဆိုတဲ့အခါကျမှ accusative case မှာသုံးခဲ့တဲ့ Chiwaram, Pinapattam, Badiban စသဖြင့်
စီမီကိုစွမ်းကိုသင်္ကန်းကိုဝိဟာရံကြောင်းကိုစသဖြင့် direct object နော်အဲ့ဒါတွေကိုဒီမှာပြောမယ်ဆိုရင်တော့တန်ဂတ္တဒီမာလို့စနုပရိသတ်တွေခဏခဏဆိုကြလာပေါ့အဲ့ဒါမှရှေ့ကနေပြီးတော့နော်မယံဗန်ဒီစသဖြင့်အဲ့ဒါတွေပါတယ်မယံနဲ့ဒီမှာဒီမာနဲ့နော်ချိတ်လက်တဲ့ခါကျတော့မယံက subject ဒီမာက verb အခုတော့နော်ဒီ subject တွေကိုဖြုတ်ပြီးတော့ဦးဇင်းတို့ကဆိုနေကြနော်နောက်ကနေပြီးတော့လိုက်ဆိုနေကြတန်ခတ္တဒီမာဆိုပြီးတော့မယံတန်ခတ္တဒီမာအဲ့တော့ဒီမှာဘာလူမလဲဆိုတော့စီဝရံတော်လကောနော်တခုခုလူဝဲဝိဟာရံကြောင်းတော်လကောပိဏပါဒံဆွန်းတော်လကောနော်ဘေတိဇံစေးတော်လကောဆွမ်းသင်္ကန်းကြောင်းစေးစုံသွားတာပေါ့နော်အဲ့တော့ဒီစီဝရံတို့ဝိဟာရံတို့ပိဏပါဒံတို့ဘေတိဇံတို့က direct object တွေဖြစ်ပြီးတော့ဒီတန်ခတ္တကတော့ indirect object လို့ဒီအင်္ဂလိပ်မှာသုံးတာပေါ့နော် I give I offer the robe to the sangha တန်ဃာတော်ရှင်သူမြတ်ပေါင်းအားသင်္ကန်းကိုစက္ကပ်လှူဒန်းပါ၏ပြီးတော့ sorry နမောဗုဒ္ဓါယဆိုပြီးတော့ဒီလိုလေးလေးတွေ့တယ်အဲ့တော့ခုနကနမူနာပြခဲ့တယ်အာယဆိုတာရယ်တဆိုတာရယ်နှစ်ခုနော်အဲ့တော့ဒီမှာဗုဒ္ဓဆိုတဲ့နောက်မှာအာယလေးဆက်ပြလိုက်တယ်ဗုဒ္ဓါယလို့ဖြစ်မယ်ပြီးတော့အစလို့ခေါ်တဲ့နော် optional တခုထပ်ပြီးတော့ဆက်ပြလိုက်တယ်ဗုဒ္ဓဆလို့ဖြစ်သွားတယ်ဗုဒ္ဓယာဗုဒ္ဓဆ to or for the Buddha two stems ending in ee u အဲ့ဒီမှာ e တို့ e တို့ u တို့ u တို့ဆုံးတဲ့နော် stems တွေပြောမယ်ဆိုရင်တော့နံပုတ်ရင်းနေအဲ့ဒါတွေရဲ့နောက်မှာတော့ no လေးဆက်ပြလိုက်ပါ as well as double s နော် sa are edit အဲ့တော့မုနီမုနီနောမုနိစစေနာနီနောစေနာနိစဂရုနောဂရုစဝိတုနောဝိတုစဂဝစဂဝစစသည် singular တွေအများကြီးရေးလို့ရတယ် in genitive singular only sa is added to the final of the genitive singular forms or other nouns as the same as dative singulars အဲ့တော့ဒီမှာ genitive နဲ့ dative နဲ့ genitive ကကြတော့ပိုင်ဆိုင်မှုကိုပြတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒီမှာမမြင်ရင်တော့ပြောကြနော်ဒီမှာရှေ့ရနှစ်ခုဆိုရင်တစ်ခါလေးပျောက်သွားတာမျိုးရှိတယ်ဗုဒ္ဓတာနော်စီဝရံနောက်ကတကယ်လို့ဒီမှာဒီမှာ sorry ဒီမှာလို့ရေးလိုက်ရင်မြတ်စွာဘုရားအားသင်္ကန်းကိုလှူဒန်းပါ၏ဆိုပြီးတော့နော်ဒီမှာအာလို့ဘာသာပြန်သင်္ကန်းကိုအဲ့လိုဘာသာပြန်တကယ်လို့ထောင်လေးမပါဘဲနဲ့ဆိုရင်ဒီတိုင်းလေးပဲရေးတတ်မှာဆိုရင်သူ့သားလေးလားနော်ဗုဒ္ဓတာစီဝရံဆိုပြီးတော့ဒီလိုလေးတွေ့ရင်တော့ဗုဒ္ဓတာဒေမမပါဘူးဆိုရင်မြတ်စွာဖရာဤသင်္ကန်းဒီလိုနော်ယူလို့ရသွားတယ်နော်ဗုဒ္ဓတာစီဝရံကနော်ဝကြထဲမှာတွေ့နေရတယ်နော်နောက်ကဒေမပါတယ်မယံပါတယ်ဆိုရင်တော့ဩဖရာအားသင်္ကန်းကိုလှူ
တူရန်တယ်ဖရာအားသင်္ကန်းကိုတူရန်တယ်ဒီမတွေဘာတွေမပါဘဲနဲ့နော်ဗုဒ္ဓသမြတ်စွာဘုရားကြီးစီဝရံသင်္ကန်းကိုနော်ဘိက္ခုယဟန်ဒီရှိမှာပေါ့နော်ဒေါဝတိရှော်ဖုတ်ဤဆိုရင်ဘုရားရဲ့သင်္ကန်းကိုသူရှော်ဖုတ်တယ်ဘုရားအားမဟုတ်တော့ဘဲနဲ့ဘုရားဤလို့ဖြစ်သွားတာပေါ့နော်ဘိက္ခုစီဝရံဒေါဝတိပေါ့ဆိုကြပါစို့ရှော်ဖုတ်ဤနော် wash လုပ်တာပေါ့အဲ့တော့ယဟန်ဒီဘုရားဤသင်္ကန်းကိုရှော်ဖုတ်ဤနော်မယံနော်ဗုဒ္ဓတစီဝရံဒေါဝါမှာမတို့မြတ်စွာဘုရားဤသင်္ကန်းကိုရှော်ဖုတ်ကြဂုံအစသဖြင့်အဲ့တော့ပုံစံဒီနော် dative case နဲ့ genitive case ကတူးနေတယ်လို့ပြောတာနော် dative case မှာလည်းပဲနော်ဒီလိုပဲဗုဒ္ဓဆလို့ပဲရေးတယ် genitive လည်းဗုဒ္ဓဆလို့ပဲရေးတယ်ဒါပေမဲ့ဒီ dative မှာကျတော့နော်ဘာထူးခြားသွားလဲဆိုတော့ဗုဒ္ဓရဆိုပြီးတော့နော်အာရစတဲ့စကလုံးတစ်လုံးတိုးလာတယ်ဒါလေးနော် Q စိုက်ပြီးတော့မှတ်ပေးဖို့ပါနော်အဲ့တော့ plural ပုံစံတွေကတော့အတူတူပဲအဲ့တော့ dative နဲ့ genitive ဘာထူးခြားလဲဆိုရင် dative ဒီနော် indirect object သဘောအလူခံပုဂ္ဂိုလ်လက်ခံရယူတဲ့ပုဂ္ဂိုလ်အဲ့ဒါကိုရည်ညွှန်းပါတယ်နော် genitive ကတော့ပိုင်ဆိုင်မှု my son တို့ your son တို့နော် my book တို့စသဖြင့်အဲ့လိုပြောတဲ့အခါမှာပိုင်ဆိုင်မှုကိုပြောတယ်အဲ့တော့ဒီ dative တဲ့ genitive မှာ genitive ကအကာရကလို့ပြောရတယ်အကာရကဆိုတာကကရိယာနဲ့တက်ရိုက်မတွေ့ရလို့နော်ဆိုကြပါစို့ဒီမှာမယံဗုဒ္ဓတ sorry စီဝရံဒီမလို့ဒီလိုပြောတယ်မတို့ဒီဖះရှင်အားသင်္ကန်းကိုပေးလူကြကုန်၏ဖះရှင်အားနော်နောက်တစ်ခုကမယံစီဝရံဒေါဝါမနော် sorry ခုမှပဲလေးလက်ပြန်ကျင့်နေရတယ်မယံငါတို့သည်ဗုဒ္ဓတကျတော့ဘုရားရှင်ဤအားရသင်္ကန်းကိုနော်သင်္ကန်းကိုကတော့သင်္ကန်းကိုပဲဒေါဝါမရှောဖို့ကြကုန်ရှောဖို့ကြကုန်ဤအဲ့တော့ဒီဗုဒ္ဓတနဲ့ဒီဗုဒ္ဓတနဲ့ကမတူအဲ့တော့ကာရကဆိုတဲ့အတုံးလုံးအကာရကဆိုတဲ့အတုံးလုံးကာရကဆိုတာကကရိယာကိုပြီးစေတယ်ဖြစ်စေတယ်ကရိယာနဲ့တိုက်ရိုက်ထိတွေ့တယ်လို့ contact ရှိတယ်ပြောတာအကာရကကျတော့အကာရကကျတော့ကရိယာနဲ့တိုက်ရိုက်မထိတွေ့ဘူးအဲ့ဒီမှာကြည့်မယ်ဆိုရင်မယံ subject ကလည်းပဲမယံဒေမလို့ပြောရင်ငါတို့ဒီပေးကြကုန်၏လို့ပြောလို့ရတယ်ဗုဒ္ဓတဒေမဆိုရင်လည်းပဲဘုရားအားပေးကြကုန်၏ဒီလိုရတယ်စီဝရံဒေမသင်္ကန်းကိုပေးကြကုန်၏ဒေမဆိုတဲ့ verb နဲ့ contact ရှိနေတာနော် contact ရှိနေတဲ့အတွက်ကြောင့်မို့သူ့ကိုကာရကလို့ပြောတာအခုဒီမှာဒုတိယဝကြကျတော့မေယံငါတို့သည်ဒေါဝါမှာရှော့ဖို့ကြကုန်၏ဗုဒ္ဓတကျတော့ပြဿနာတက်သွားပြီဘုရားရှင်ဤရှော့ဖို့ကြကုန်၏လုံးဝဘာမှ contact လုပ်လို့မရဘူးဒီဗုဒ္ဓတအဲ့တော့သူ contact လုပ်လို့ရတာကဒီစီဝရံနဲ့ပဲ contact လုပ်လို့ရတယ်ဘုရားရှင်ဤသင်္ကန်းမှာပဲသူဆုံးသွားတယ်အဲ့တော့သင်္ကန်းကတော့ဒေါဝါမှာအဲ့တော့ဒီဝကြမှာမေယံဟာဒေါဝါမှာဆိုတဲ့ကရိယာနဲ့ contact ရှိတယ်စီဝရံဟာဒေါဝါမှာဆိုတဲ့ကရိယာနဲ့ contact ထိတွေ့မှုရှိတယ်အဲ့ဒီမှာဗုဒ္ဓတကဒေါဝါမှာနဲ့ contact လုပ်လို့မရဘူးအဲ့ဒါကြောင့်သူ့ကိုအကာရကလို့ပြောတာနော်ကာရကနဲ့အကာရကအဲ့ဒါလေးနော်ဒီမှာထူးခြားချက်မှတ်သားဖို့ dative and genitive there are two cases နော်အဲ့ဒီမှာ
dative is karaka. It can finish the verb. Kriya u busy nine. It can have a contact with verb. Kriya ne contact shi nine. The akaraka jaro mashiba u lupala. Arodima sabiro Kirekama Posania Yadavino. Anomalous noun go has two forms as Gawasa, Gawasa. Go or Mira Duaro, two chapters in the Mapaniro, Duro, Talapa. Now, dative and genitive plurals Galeve, Posa, Piabita. To form the dative and genitive plural, noun is added to all these noun stems and before this ending the final vowel of all the nouns become long. Hobby, Ero Shimarunga, Kriarima, Teadrubabe, Hiru, Biru, Sona, Kudima, Nan Sure, Sonda, termination Shinira, Arima, Buddha Nane Bone, Buddha Nan Sobiro, Mayababu, Arima, Palesro. Shema Shinire, Indian Shema Shinire. Now so vowel this before this ending, the final vowel of all the nouns becomes long. Sondaye Shema Shinire, Terari Alo Atanshi Pyongbiba, Diga, long vowel, Pyongbiba. Buddha plus Nan, Buddha Nan, Muni plus Nan, Muni Nan, Sinani plus Nan, Sinani Nan, Garunam, we do now. Taria Tuja, Pisini, go, Gona, Nangerua, somewhere Mazone. The Noli never took out of it. I'm somewhere, Pireka, Alajamu, a change boy, the Noria to look up with it, and Baron. The two chapters in a master, Jerry, only Malumia. The special dative singular form of nouns ending in up, like a Buddha is Buddhaya. The note car or Konarama Pyoge Bidavi. Buddha sa Buddhana, Buddhaya Buddhana. So we do dative case ma, singular nakushi be. No, genitive ma to cook beshire, Buddha sa to cook beshire, dative case ma, Taliu Mabiwa. The use of dative and genitive cases, dative answers to the questions to whom, to what, for whom, for what, as Buddhaya, Buddha sa, to the Buddha, for the Buddha. I wrote the Debia Shimbidawa, sa tapat the Baba, dative ka, Padugo, Pagu, Patwe, Badutwe, Sobiro, Megonego, dative case ka, Pivalime, Payashin, Atwe. Payashin, Payashin, Lo, Nga, Satafin, Dilo, Debe, to the Buddha, for the Buddha. The genitive answers the questions whose, of whom, or of what. Thus, Buddha sa, the Buddhas, Buddha e of the Buddha, Buddha e. This case especially expresses the owner or possessor. The genitive case karo, pine sign to owner, possessor go yinyomare. Dative answers to the questions to whom, to which, or for which, something to. Something is given or done. So, yachaka sa aharam deti. Avikanwa Maya, no, Buddha sa Tiwaram, Dima, Sure, Wacha, Time, Dima, Yotalava. So Yachakap sa aharam deti. Te Yachakanam aharam denti. Alevu, Tabiro, Hipia line level, and Nakama mitomo. Daliri, Kriari, Mebupono. No, to Yaskata aharam deti, te Yaskana aharam denti.
Tu the tu phone sa ahara ahara sawegu DTPE. Tu do the phone down yasaka do ahara ahara gu DNT peja akon e. So we already know. Waja naku. So yachaka sa aharam DT. Te yachakana aharam DNT. So we know. Waja. ရောက်သွားတယ်အဲ့တော့နာနဲ့စနဲ့ singular နဲ့ plural နဲ့ဒါလေးပဲကွက်သွားပါတယ် he gives food to the beggar they give food to the beggars generally dative is used as indirect object in English dative က English စာမှာဆိုရင်တော့ indirect object အဖြစ်နဲ့အသုံးပြုတယ် he gives the man food or he gives food to the man In this sentence, food is the direct object of the verb. Gives. အဲ့တော့ဒီမှာ food အာဟာရက diti ဆိုတဲ့ gives ရဲ့ဓာတ်ရိုက်ကံပုတ်ဖြစ်ပြီးတော့ the man or to the man is indirect object in Pali. Direct object is expressed by accusative case in the indirect object by dative case. အဲ့တော့ရှင်းပြီးသားပါပဲ direct object ကို accusative case နဲ့ရှေ့မှာပြောခဲ့ပြီးသွားပြီအာဟာရံအာဟာရိជីဝရံជីဝရီစသဖြင့်ပြောခဲ့ပြီးပြီဒီ indirect object ကိုတော့ dative case နဲ့ပါဠိမှာခွဲပြီးတော့သုံးပါတယ်ဟိုအင်္ဂလိပ်ကတော့ဒါက direct object ကွာဒါကတော့ indirect object အဲ့လိုobject လို့ပဲသုံးလိုက်တယ်ဒီမှာမဟုတ်ဘူးเนาะ dative နဲ့ accusative ဆိုပြီးတော့ကမ္မနဲ့တမ္ပဒါနဆိုပြီးတော့နှစ်ခုเนาะခွဲပြီးတော့ပြောတာပေါ့ Let us translate this sentence into Pali it should come thus so purisa sa aharam deti here เนาะအပေါ်မှာပြောတယ်he gives food to the man အဲ့ဒါကိုအင်္ဂလိပ်လိုရေးပြီးတော့ပါဠိလိုပြန်တဲ့အခါမှာ so purisasa aharam deti here purisasa is a dative or indirect object aharam is accusative or direct object အဲ့တော့ accusative case နဲ့ dative case ကိုနှစ်ခုရှုပ်မသွားပါနဲ့လို့ပြောတာပါgenitive is similar to possessive in English grammar genitive ကတော့ English grammar possessive ကိုရည်ညွှန်းတာပါပဲအတူတူပါပဲ it expresses possessions or relationship နော်ဘယ်သူနဲ့ဘယ်လိုတော်ဆက်တယ်ဆိုတာဘယ်သူကဘာကိုပိုင်တယ်ဆိုတာပြောတာပါပဲ Buddha Sawako the Buddha is a disciple Upa Sapasato Buddha Sawako မြတ်စွာဘုရားဤတာဝကခဏတော့လည်းပါပြီတာဝကောပုပ္ပစပါစာတော့အဲ့မဒါလေးပြောချင်တာပါပဲဘုဒ္ဓဆဘုရားရှင်ဤတာဝကပုပ္ပစပါစာတော့ဘယင်မင်းမြတ်ဤပြတ်သက်နော်သို့မဟုတ်နန်းတော်ကိုပြောတာပါအဲ့တော့ဒီမှာ genitive is similar the king's palace ရုက္ခစခန္ဓောဆက်ပြီးတော့သွားရင်ကြပါပြီရုက္ခစခန္ဓော the trunk of the tree အဲ့တော့ဒီမှာ vocabulary တွေရှိမှာနော်အဂိဟုတ်တယ်နော်ဒီမှာကျန်နေခဲ့လား no trunk of tree ဟုတ်နော်စာအုပ်ကဖုန်းရဲ့စာအုပ်ကနည်းနည်းပြဿနာရှိနေတယ်ဒီမှာ okay
အဲ့တော့ဒီမှာ vocabulary တွေနော် agi fire asmo tapasa ascetic pasada palace babata mountain aloka light yachaka beggar tata ewa နော် there itself to ရက်၌တာလျင်စသဖြင့်ဒါလေးရောထူးခြားချက်အဲ့ဒါလေးမှတ်ထားကြပေါ့နော် andagara a might type darkness ဘူပသို့မဟုတ်ဘူပါလကာရု carpenter အရိနော်အရိမတ္တနာဆိုတဲ့စကားလုံးဟာရင်းနေပြီးသားပကံနော်အရိနဲ့ပေါင်းလိုက်တယ်အရိ enemy raja purisa policeman ပိန္ဒဆိုတာကပိဏပါဒ arms amicha minister companion abhi ruhati climbs up ဟုတ်ပြီဒီမှာကပ်ပြီးတော့ပြောထားတယ်အဘိရုံလှ oruhati climbs down အော်ရုံလှဆိုပြီးတော့ past participle လေးတွေကရိယာတွေ့တိုင်းသူကနေပြီးတော့ချိတ်ဆက်ပြီးတော့ပြောပြသွားတာခါတတိနော်ခါတိတစသဖြင့်ဒီလိုအဲ့တော့ exercise လေးကြည့်မယ် translate into English အဲ့မှာလွန်ခဲ့တဲ့၄လပတ်တုန်းကပြောခဲ့သလိုပဲ translate into English တချို့က English စာအခက်အခဲရှိတယ်အခက်အခဲရှိတဲ့အခါမှာရှုပ်သွားတယ်နော်အဲ့တော့မြန်မာလိုဘာသာပြန်တတ်ဖို့အရေးကြီးတယ်အဓိကတော့ပါဠိကိုဘယ်လောက်နားလည်တယ်လဲဆိုတာကိုသိဖို့ပါဒါအင်္ဂလိပ်စာသင်တန်းမဟုတ်ဘူးပါဠိသင်တန်းဆိုတော့အင်္ဂလိပ်လိုမရေးနိုင်ရင်မြန်မာလိုဘာသာပြန်ပေးပါโอเคအဂိဥထာယကုတုံဘိကစဂေဟံဒဟိအဂိမိတိဒဟိနော်လောင်ဤလို့ပြောတာပါအဂိမိတိဒဟိလောင်ဤလောင်မြိုက်စေဤနော်ဥထာယထတာပေါ့မိထပြီးတော့အဲ့ဒါကိုပြောတာကုတုံဘိကစအခုဒါလေးပြောပြီနော်ကုတုံဘိကစဂေဟံလေးကိုနော်စာအုပ်ရှိတဲ့ပုဂ္ဂိုလ်ကတော့ချစ်ထားလိုက်ပေါ့နော်ဒါ genitive ကိုပြောနေတာတထေးတကြွယ်ဤအိမ်ကိုမီးလောင်သွားပါတယ်အဂိဥထာယကုတုံဘိကစဂေဟံဒဟိနံပါတ်2မေယံအဂျာဣစီနောအစမံဒထုံပပတံအဘိရုဟိသမမေယံအဘိရုဟိသမငါတို့သည်တက်ကြမယ် where to ဘယ်ကိုတက်မှာလဲပပတံတောင်ပေါ်ကိုတက်ကြမယ်မေယံပပတံအဘိရုဟိသမနော်ဘာလို့ဖို့တက်မှာလဲဓာတ်ထုံ to see မြင်ဖို့ရန်တွေ့ဖို့ရန်ဘာကိုမြင်ဖို့လဲဆိုတော့အဲ့ဒီမှာအစမန်ကျောင်းသင်ခန်းကိုတခါလေဖုန်းတော်ကြီးကျောင်းနေနာမည်ကျော်ကြားတဲ့အခါနော်ဆိုကြပါစို့ရာဇဂျိုမှာဆိုရင်ဝေလူဝန်ကျောင်းနာမည်ကြီးတော့နော်ခေမမီပြားကြီးသွားပြီးတော့ကြည်တာအဲ့လိုပဲအစမန်ကျောင်းကိုဓာတ်ထုံမြင်ရန်ကြည်ရန်ဘသူရဲ့ကျောင်းလဲဒီမှာအီစီနောနဲ့အစမန်လေးကိုချစ်တာပါဒီလေ့ကျင့်ခန်းနဲ့သက်ဆိုင်တယ်အီစီနောအစမန်ဘသူရဲ့ကျောင်းသင်ခန်းလဲဆိုတော့ယသိရဲ့ကျောင်းသင်ခန်းဘယ်ချိန်သွားမှလဲဆိုတော့ဒီနေ့မယံအဂျအီစီနောအစမန်ဒတ်ထုံဘပတံအဘိရုဟိသမအဲ့ဒါလေးပြန်ကြည့်မယ်နော်မယံအဘိရုဟိသမငါတို့ဒီတက်ကြကုန်ငါတို့တက်ကြမယ်မယံပပတံအဘိရုဟိသမတောင်ပေါ်ကိုတက်ကြမယ်မယံအစမန်ဒတ်ထုံပပတံအဘိရုဟိသမကျောင်းသင်္ကန်းကြည့်ဖို့တောင်ကိုတက်ကြမယ်မယံဣစီနောအစမန်ဒတ်ထုံပပတံအဘိရုဟိသမယသိရဲ့ကျောင်းသင်္ကန်းကြည့်ဖို့တောင်ပေါ်ကိုငါတို့တက်ကြမယ်အကြ today ဒီနေ့နောက်တစ်ခု number 3နဝစေတုကာရုဏာကတောဟောတိဒါက past participle နည်းနည်းလေးပြန်ပြီးတော့နှွေးရမှာပေါ့နော်နဝစေတုကာရုဏာကတောဟောတိအဲ့ဒါတွက်ခါတောဘဂဝတာဓမ္မောဆိုတဲ့ဝါကျကို
နော်ပြန်ပြီးတော့စဉ်းစားလိုက်ရင်ခဏခဏဦးစင်လဲပြောပါတယ်ဝက်ချတယ်မှာ past participle တွေနော်ဒီ passive voice တွေကိုနားမလည်ရင်အဲ့ဒီဟာကိုရွတ်တိုင်းတရားတော်ကိုပွားတိုင်းနော်တွက်ခါတော့ဘဂဝတာအဲ့ဒီမှာကာရုဏာအင်္ဂလိပ်မှာကျတော့နော် sorry made by the carpenter ဟုတ်ပြီအဲ့တော့ the bridge is နော် made by the carpenter ဒီမှာလည်းပဲ the Dhamma is expounded by the Buddha ဟုတ်ပြီနော်တွက်ခါတော်ဘဂဝတာဓမ္မောရေကတောကရုဏာစေတုဆိုတဲ့ဝါကြရယ်အတူတူပဲအဲ့ဒီမှာနဝောလေးပါနေလို့အတစ်ဆိုတဲ့နော်အတစ်ပဲရောက်သွားတယ်အဲ့ဒါကိုပြန်ပြီးတော့ကြည့်မယ်နဝောစေတုကရုဏာကတောဟောတိနော်တွက်ခါတော်ဟောတိလေအဲ့မှာတွက်ခါတော်ရဲ့နောက်မှာဟောတိလေးထည့်လို့ရတယ်အတူတူပဲအဲ့တော့စေတုကရုဏာကတောဟောတိရယ်နော်ကတောကရုဏာစေတုဆိုတာရယ်ဒီလိုပဲအဲ့မှာစေတုကိုသူ့ရဲ့ adjective လေးနဲ့တွဲပြီးတော့ထားခြင်းတဲ့ခါကျတော့ရှေ့မှာရောက်သွားတာနော်နဝောစေတုကရုဏာကတောဟောတိဆိုပြီးတော့တွက်ခါတောဟောတိဓမ္မောဘဂဝတာတွက်ခါတောဟောတိအဲ့ဒီဝကြလေးအတိုင်းကတ်ရေးလိုက်ပေါ့နော်ဂါပတိနောဂါဝောကျောရေဟိနော်ဂါပတိနောဂါဝောကျောရေဟိဟတ္တာဂါဝောဟတ္တာဒါလည်းပဲအပေါ်ကအတိုင်းပါပဲနော်အဲ့တော့ဂါပတိနောတကြွယ်ဤတထေဤဂါဝောနွားတွေကိုနွားတို့ကိုကျောရေဟိလူစိုးတခိုးတွေကဟတ္တာတက်ကြကုန်ဤနော်အဲ့တော့ဒီနေ့ကတော့ဒီလောက်ပဲမိတ်ဆက်နော်ပြန်ပြီးတော့စာနှွေးတဲ့သဘောလောက်ပဲနော်စာလည်းနည်းနည်းတော့တွေးဘူးလေ့ကျင့်ခန်းအဲ့တော့နှစ်ပါးနှွေးနေတာဆိုတော့ပြဿနာမရှိတော့ဘူးမိုက်ခရိုဝေးနဲ့နှွေးလိုက် gas ဖိုးနဲ့နှွေးလိုက်နောက်ဆုံးကျတော့အကျက်လွန်တော့မှကြောက်ရတယ်နော်အဲ့တော့မနေ့ပြန်ကြရင်တော့ဒီချိန်မှာပဲဒီ Zoom link နဲ့ပဲဝင်ရမှာပါနော်တက်မဲ့ပုံကိုယ်နော်တက်လို့ရတယ်ဆိုတဲ့အကြောင်းမတက်ဖဲလဲနေလို့ရတယ်ဆိုတဲ့အကြောင်းခုကလေးကသတင်းပေးပါတယ်နော်ဒီကတော့ငါတောက်ကြရရင်တော့ကဲအဲ့ဒီမှာကဲကန်ကြပြီတဲ့ပြောစရာသိကောင်းတယ်အဲ့ဒါနော်ပြောစရာထဲမှာဒီမှာဒီနေ့ကတော့နော် sorry ဘုံရဲ့ဒီနေ့ကတော့ဘုံရဲ့စာအုပ်ထွက်တယ်လို့ပြောတယ်မှာထွက်တယ်စာအုပ်တက်ကပို့ထားတယ် AD 2000 plus ရန်ကုန်စာအုပ်ကြော်ရတာမဟုတ်တော့နော်ဒီစာအုပ်ကတော့ထွက်တာကြာပြီဘယ်သူမှဖြန့်ချီမပေးဘူးဆိုပြီးတော့ဒီမှာဒီထိုင်ဝမ်နိုင်ငံကနေပြီးတော့အစာဟိထီလုပ်ငန်းပိုင်ရှင်နော်တက္ကကြီးတွေကနေလှူထားတာတက္ကမကြီးတွေလှူထားတာသူတို့အဲ့တော့ဘုံနဲ့တွေ့ရင်တော့လက်မှတ်ထုတ်ပြီးတော့လှူမယ်ဆိုပြီးတော့စဉ်းစားထားတာပေါ့တချို့လဲတွေ့တဲ့ပုံကိုယ်တွေကတော့လှူခံသွားလို့တချို့တွေလည်းရသွားကြပြီပေါ့နော်ဒီစောက်ကတော့ဘုံရဲ့global mission ယဟန်နဲ့ global mission ခုနကပြောတဲ့လက်ကုံရေးထားတဲ့စာတွေပါပဲအဲ့ဒီမှာဓမ္မပတိစာရရက်ကိုတယ်အဲ့ဒီစာကတော့ဖတ်လို့ကောင်းတယ်ကွာတဲ့ဆိုလိုတာတော့ကျန်တဲ့စာအုပ်တွေကတော့သိပြီးတော့မကောင်းတယ်လို့အဲ့လိုပြောတာတော့မဟုတ်ပါဘူးကွာတဲ့အဲ့ဒါတော့မင်းဟုတ်တယ်
ဦးစင်းဘွားမှာအိန္ဒိယမှာဘာရဏသီမှာဘာမှခေါင်းထဲမှာအနောင်ဖွဲတွေမရှိဘဲနဲ့နော်တိဘက်တက္ကသိုလ်မှာစာတော်သင်လိုက်အခန်းထဲပြန်လာရင်စာရေးလိုက်နဲ့ရေးပြတဲ့စာတွေနော်ဒါ global မြစ်ဆောင်ပေါ့နော်ဒါကတော့ 80,000 plus ကတော့လွန်ခဲ့တဲ့2013တုန်းက Facebook မှာ2ရက်လောက်ရေးတော့အဲ့ဒီမှာ The Voice Weekly Channel editor ချုပ်ကိုကျော်မင်းဆွေကအရှင်မရတပည့်တော်ရဲ့ channel မှာအပတ်စဉ်ရေးပြပါဆိုတော့အဲ့ဒီမှာစနေနေ့တိုင်း38ပတ်ကြာတယ်2013 2014မှာရေးခဲ့တာပေါ့ရေးခဲ့တော့အံ့ဩစရာပါပဲဦးစင်းလည်းပဲဒီထဲမှာမတင်မပဲနဲ့ရေးမိသွားတာတွေကကိုယ်တိုင်လည်းပဲဒီမှာနေတန်းလေးမှာတော့ရေးမိသွားသေးတယ်နေတန်းလေးမှာအမှားစားလေးမှာဒီဆောက်ရဲ့တက်တန်းက9နှစ်ရှိသွားပြီ9နှစ်တက်တန်းအတွင်းအနာဂတ်ဟောဂိမ်းအချို့မှန်ခဲ့ပြီဖြစ်ရာကြာဘူးတရံလက်အုပ်ချီခြင်းသည်ကဘာလုံးဆိုင်ရာယုံတည်မှုကာရဝတရားသို့မဟုတ်နှုတ်ဆက်ခြင်းဤသင်္ကေတဖြစ်လာမည်လို့ဦးစင်းကတော့သွားပြီးတော့ရေးမိတာရေးပြီးတော့ဒါမဖြစ်နိုင်ဘူးပေါ့အနောက်တိုင်းကလူတွေကဘာဖြစ်လို့လက်အုပ်ချီမှာလဲပေါ့အံ့ဩစရာပဲ2020မှာCOVID-19 ကပ်ရောဂါကြီးဖြစ်တဲ့ခါကျတော့အနောက်တိုင်းကလူတွေအကုန်လုံးကလက်အုပ်ချီပုံရတယ်တဦးနဲ့တူတွေ့တဲ့ခါမှာလက်ဆွဲနှုတ်ဆက်လို့မရတော့ဘူးဒါတစ်ခုပါဒီထဲမှာတော်တော်များများလည်းပဲ9နှစ်တွင်မှာမှန်တာတွေလည်းတော်တော်များများဒါကလာမဲ့2040လောက်ကစပြီးတော့ရေးထားတာ2040လောက်မှာနော်မှန်ပြီးတော့ရေးထားတာနော်80,000 plus ကဖြစ်နေမယ်ဆိုရင်တော့ရန်ကုန်ဝန်ကြီးချုပ်ကိုဖြိုးမင်းသိန်းတို့စတက်စတော့ကလည်းလက်ဆောင်တစ်ခါပေးဖို့ပါတယ်သူတို့ဖတ်မဖတ်တော့မသိဘူးနော်အုပ်ရည်20လောက်နော်ဝန်ကြီးတော့ဘာလို့နော်ဘန်တင်စာမျိုးသူ့ရဲ့အိတ်တက်မှာကဲဝန်ကြီးဖွဲ့နဲ့မြို့တော်ဝန်ဖွဲ့တာပေးလိုက်ပါလက်ဆောင်ဆိုပြီးတော့ပေးလိုက်တာပေါ့နော်80,000 plus ရန်ကုန်မျိုးကြီးကိုနော်ကဲဒါကတော့ဘာမှမဆိုင်ပါဘူးအခုတော့ဗုဒ္ဓသာသနာစေတံတက်တူနဲ့နော်တင်နိုင်ကို ငွေချင်လို့ပါဗျာ ခဏလေးနောက်ကြောင်နေပါနော်ခဏလေးနော်ဗုဒ္ဓသာလေးဟိုဗုဒ္ဓသာသနာလေးကြောက်ဗုဒ္ဓသာသနာ ဗုဒ္ဓသာသနာယံတိတ်တုသာသာသနာ တိရံ တိယံတိတ်တု ဗုဒ္ဓ ဗုဒ္ဓ သာ သာသနာတိတ်တု သာ သာဓုသာဓုသာဓု ကဲမေးမယ်ဆိုရင်မေးလို့ရပါပြီ။ဘာများမေးချင်တာပါလဲ ဘုံဗျာအဲ့ဒီခုနရဟန်းနဲ့ global